အားလုံးပဲမင်္ဂလာပါရှင်။ငြိမ်းရဲ channel ကနေကြိုဆိုပါရစေ။ဒီနေ့တင်ဆက်ပေးမှာကတော့ဆရာဆွေမင်းဓနုဖြူ၏ဉာဏ်ရစာတုပ်ပြီးပါဝင်သောကျွန်ုပ်နဲ့အငှားတရက်ခန်းဆိုတဲ့ကာတွန်းဇာတ်လမ်းကိုတင်ဆက်ဖတ်ပြပေးသွားမှာပဲဖြစ်ပါရဲ့ရှင်။ဒီနေ့တနေ့ကျွန်ုပ်တုပ်ပြီးနဲ့တပည့်ကျော်ဘိုက်ကလေးတို့သည်အိမ်ရှိကိုပြစ်တွင်ထိုင်ကစကားစမြည်ပြောဆိုနေကြ။အနီးသို့ကပ်လာသောခြေတံကိုကြားရသဖြင့်လှည့်ကြည့်ရာရင်းမှာတခြားလူဟုတ်ရိုးညာကျွန်ုပ်ဇနီးမသေးမြင်သာဖြစ်ချေတော်သည်တမုံတော့ကတုပီဆိုမြင့်ရှင်ဟိုတနေ့ကနှဲကျိုးရွာကိုသေးမောင်စီကတောဝဲဖို့တောင်းလာမယ်ဆိုအခုတလရှိတော့မယ်ကျမသွားတောင်းမယ်မတောင်းလို့မဖြစ်ဘူးဒီငွေရစုံးတော့မယ်သေးမြင့်ပါစံနဲ့တွဲပြီးသားမှတ်ဟေးဟေးမေရင်းနေမျက်နှာပြက်မယ်မျက်နှာပြက်တာမလို့ချင်းငွေမျက်နှာမပြက်ဖို့အရေးကြီးတယ်ဒီငွေရမှဖြစ်မှာဟိုတစ်ဘက်ကရှင်ပြောင်းတကောင်ရလို့ဒီဆွဲကြိုးရတယ်ဒီတောင်းဝက်ပိုးရရင်လက်စွပ်တကွင်ထပ်တုံးမယ်ရှင်တိတ်တိတ်နေအေးငါတို့လည်းစာကြီးတဲ့လှုပ်အားပေးရှိလို့ရွာထိတ်လိုက်ဖို့မယ်မိုးမချုပ်စေနဲ့ကျွန်ုပ်တို့လည်းရွာထိတ်၌ရှိသောလဲကြုံနဲ့မသေးမြင့်ကိုတင်ပေးလိုက်ပြီးစာကြီးတိုက်သို့ထွက်လာခဲ့ကြတော်သည်မသေးမြင့်ကရွှေမတ်သူဖြစ်သည်မိမသားတဘာဝပင်မဟုတ်ချေလောကျွန်ုပ်ပြောင်တကောင်အားတက်ဆွတ်ဆံပြရယူခဲ့သည်ကိုသူမအသေးစိတ်ပင်မသိခဲ့ကြတင်ဟဲ့တွပီယောက်ျားဘဝဆိုသည်မှာတကယ်တော့လေကျင်းမြောင်းသောဘဝတွေသို့ရောက်သွားခဲ့သောအကျဉ်းသားဘဝနှင့်တူ၏ရှင်ဒီနေ့စပနံလေးယူခဲ့ကျွန်ုပ်လည်းထိုနေ့ကရုံမတော်တဲ့သို့စောစောစီးစီးရောက်ရှိခဲ့လေ၏နနက်အာယုန်နှင့်အတူတရိษံများမှပြေးလွှားပြုံမြူးနေကြကြသည်ဘိုက်ကလေးရေမနက်စောစောရုံမတော်ကတာယာလိုက်တာကွာကြည့်ပါဦးဝယုံမီကြီးတွေကလည်းနေပြောက်ပေမထိုးအရေးတွေကလည်းကောင်းဖြစ်နိုင်ရင်ဒီမှာအိမ်ဆောက်ပြီးနေခြင်းလေစစ်တို့ကြည့်ပါဦးဝဝိုးမြပေါက်ကလေးတွေကလည်းနှုတ်ဣနေရပဲဟုတ်ပါကွာဝုံဝုံတို့တောကျွဲတို့ပြောင်းတို့အကြိုက်ပေါ့ကွာကောင်းမကောင်းကျွန်ုပ်ကရုံးမတော်အလားကိုခံစားရင်စိတ်ကူးတစ်ခုပေါ်လာချေ၏အော်ဒီနေရာမှာပြောင်းနေမြစ်ချိုချိုကိုစားဖို့လားနေကြပဲမသေးမြင့်ခမရလဲရွှေမဝတ်ရတာကြပြီဒီတော့ပြောင်းတကောင်များရမလားပြောင်းစည်းကလည်းမနှဲလာဘူးဘိုက်ကလေးပြောင်းတကောင်လောက်ရအောင်စောင့်ပြီးပြည့်ရမယ်ဟုတ်ပါပြောင်းစည်းကလည်းကောင်းတယ်ပြောင်းတကောင်များလွယ်လွယ်ကူကူပြည့်လို့ရမယ်များမှန်နေလားဝေးသေးထိုအခိုက်မြစ်စားနေသောပြောင်းထီးကြီး၏နှာမုတ်တန်ကအလန့်တကြားပေါ်ထွက်လာတော့သည်လူရှုပ်တွေကျွန်ုပ်တို့မှာအလန့်တကြားဖြစ်သွားပြီးဝယုံပင်ကွယ်သို့ပုံလိုက်၏သို့တော့ပြောင်းကြီးကကျွန်ုပ်တို့ကိုမြင်ပြီးရန်လိုသောအမှုအရာကိုပြချေတော့သည်စစ်တော့တနတ်တို့ပြစ်တော့လေပြစ်အေးပြောင်းကြီးကကျွန်ုပ်တို့ရှိဝါးတပြန်သို့လှည့်မြန်စွာရောက်ရှိခဲ့လေတော့သည်ဘိုက်ကလေးနဲတဲ့ကောင်ကြီးမဟုတ်ဘူးကွာပြေးမှတနက်ပြစ်ဖို့အချိန်မရအောင်ပြေးအေးကျွန်ုပ်တို့လည်းနီးစပ်ရာတောင်ကုန်းပေါ်သို့ပြေးတက်ကအစင်သင်တွေ့သောကြောက်တုံးဖြင့်တောင်ကုန်းပေါ်သို့ပြေးတက်လာသောပြောင်းကြီးအားပြစ်ချရန်အစင်သင်ဆောင်နေတော့၏လာစားသို့တော့ကံများမကောင်းခြင်းတော့ကြောက်တုံးကပြုတ်မကြကျောက်စရိတ်ခဲလေးတွေအပေါ်အားဆိုင်မိသောကျွန်ုပ်ဤဘိုးဖနက်တီသာဆလစ်ဖြစ်သွားပြီးတကားလားကြောက်တုံးကြီးအစာပြောင်ပေါ်ပြုတ်ကျလာသူမှာကျွန်ုပ်တုပီကြီးသာသည်ဟိုက်ကြပြီကျွန်ုပ်အစားပေါ်ဥတုပီကျွန်ုပ်ရှင်နဲ့အေးသွား၏တတိလက်တကယ်တော့ဖြစ်သွား၏ပြန်တတိရတော့ပြောင်ကျော်ပေါ်တွင်ကာယာခွာလျက်ပါသွားကြပြီဟိုက်ငါကျော်ပေါ်ဘာပြုတ်ကြတယ်လဲမော်ဒန်တစီလားတစီဆိုတစီပေါ့မော်ဒန်နဲ့အနှိုင်းခံရတာနာလိုက်ပါပြီကွယ်ကျွန်ုပ်လည်းပြောင်ချိုကားကားကြီးကိုလက်နှစ်ဖက်မြဲမြံအောင်ဆုပ်ကိုင်းရင်လွန်စွာမှပင်ကြောက်ရွံ့ထိတ်လန့်ဖွယ်ရာကိုယိုကာယာပါသွားလေသည်ပြောင်ကြီးကကျွန်ုပ်ကိုခါချ၏ကျွန်ုပ်ကမကြတနက်ကလည်းပါမလာတော့တနက်သာပါလာပါကပြောင်ကြီးဤခုတ်ကိုထောက်ပြီးအမိန့်ပေးကကျွန်ုပ်ကြုံတိုင်းရွာသို့အပါခေါ်သွားနိုင်ပြီတော့မည်ကျွန်ုပ်လည်းညံကိုလွှသုံးရ၏ပြောင်ကျော်ပေါ်လိုက်နေရခြင်းကအချိန်နှင့်အမျှအသက်အန္တရာယ်နီးကပ်လှပါခြင်းထို့ကြောင့်ရှေ့တွင်ဝဲကျနေသောຫນွယ်ကျိုးကိုဆွဲခိုကခြံနေရ၏ကာယာခွထားသောခြေနှစ်ချောင်းအောက်မှပြောင်ကြီးသည်မိရထားတွဲကြီးပမာဝေါကနေထွက်ခွာသွားတော့၏ကျွန်ုပ်ကຫນွယ်ကျိုးခိုလျက်သာအရေးတဲ့တာဇန်ကိုသတိရသွားမိသေး၏အိုဟိုဟိုတာဇန်သို့တော့ຫນွယ်ကျိုးကပိုးကြိုက်ထားသည်လားမသိပစ္စည်းအတုပမာတဖြစ်ဖြစ်မိကကျွန်ုပ်ဤဝိတ်ကိုမခံနိုင်ရကပြုတ်ကြတော့၏ဟဲ့ကြပါဟမပူနဲ့အကြမနာကိုဆိုဖာပြန်လာပြီပြောင်ကြီးကဘာစိတ်ကူးပေါက်သည်မသိပြန်လှည့်ပြေးလာရာ
ကျွန်ုပ်မှာပြောင်ကျော်ပေါ်တွေပင်ကားရခွပါသွားပြန်တော့သည်ဒီတခါတော့နောက်ပြန်အမေဒီတခါဥတုပီကြီးကမိရထားကြီးကိုဘက်ကီယာနဲ့ခုတ်လာပါလားပြောင်ရထားကလာရလန်းတောင်ခပန်းကိုပင်ပြန်ဖြတ်၏ဒီနေ့ပြဿနာနေထင်တယ်ပြောင်ကံမကောင်းဘူးအိမ်ပြန်အိတ်နေရပဲကောင်းမယ်တောင်ကပန်းထိပ်အရောက်တွင်မူကြောက်တောင်ထိပ်ပေါ်မှာစောစောကပြုံးမကျသောကြောက်တုံးကြီးမှာယခုမူဘားစိတ်ကူးပေါက်သည်မသိကြားကျင်လာပြီနော်တောင်ကပန်းစီတို့ပြုတ်ကြရန်တာဆူနေတော့၏ဘိုက်ကလေးကဒီတခါတော့ကြောက်တုံးကြီးပြုံးမကျစေရန်အတင်းပြန်တွန်းတင်နေ၏အမျိုးမျိုးပဲမရပြီကြောက်တုံးကြီးကကြောက်တောင်ကြီးပေါ်တွင်နှိပရိတ်စေတာကြာမြင့်စွာနေလာခဲ့ရပြင်းနေပြီထင်တောင်ကပန်းစီတို့သာကဆုံချဆင်းလာတော့သည်သာကြောက်တုံးကြချိန်စောဤပြောင်ကြီးကကြောက်တုံးကြီးကိုခလုံးဝင်တိုက်၏ဟဲ့ဘယ်နာကြီးကြလာတာလဲအေးတိုက်ပါဟာပြောင်ကောင်းကြီးနှင့်ပြေးဆောင်ရာကြောက်တုံးကြီးမှာဘာမှမဖြစ်ပြောင်ကြီးသာပင်ထိုင်ရက်လဲကြ၏ပြောင်ကောင်းကဘာသာပမာတွန့်ခေါက်သွား၏ကျွန်ုပ်တို့ဘီကလေထဲဝဲပြန်သွား၏တွားရော့ဆက်တို့ကျွန်ုပ်မှာခြုံပုတ်ထဲချ၍တော်သေးချေ၏ထိုပြောင်ကြီးကိုရောင်းချ၍မတ်သေးမြင့်အားရွှေဆွဲကြိုးတကုံဝယ်ပေးခဲ့၏စေရနာကိုသိပါလေစားထိုအခိုက်စာကြီးတိုင်းမှသတင်းစာဖတ်နေသောဘိုက်ကလေးကအလန့်တကြားစစ်တို့ဒီမူကင်းတရေကိုဖတ်ကြည့်လူပြတ်တဲ့နေရာမှာပစ္စည်းလူပြီးလူသက်ဒီတော့စစ်တို့မမမြင်ပြန်လာရင်အသားဘူးပတ်စံတွေလည်းပါလာမယ်နောက်ပြီးရွှေဆွဲကြိုးကြီးကလည်းဆွဲလို့အန်ဒီရဲ့ကိုဖိတ်ခေါ်နေတယ်လို့ပဲဒီမူကင်းစာဆောင်ထဲမှာဖတ်ကြည့်တခြားရွာကိုတယောက်တည်းသွားတဲ့အတော်ကြီးတယောက်ကိုလူသက်ပြီးပစ္စည်းလူသွားတာဟောဒီမှာပုံကောင်းပါသေးတယ်ကျွန်ုပ်လည်းဘိုက်ကလေးပြတော့မူကင်းချနယ်ကိုဖတ်ပြီးမသေးမြင့်အတွက်တွေးပူမိကရှင်ထဲထိန်ကနေဖြစ်သွား၏အေးကွာလူဆိုတာလောဝရတနာကိုတွေ့သွားရင်စိတ်ကတမျိုးဖြစ်သွားနိုင်တယ်ရွာနဲ့ဝေးပြီးလူပြစ်တဲ့နေရာဆိုရင်ရာဇဝတ်မှုဖြစ်နိုင်တာပဲကဲဘိုက်ကလေးဒါစာဖတ်ကြီးရဲ့အကျိုးကွာဟာစတုကလည်းစာဖတ်ကြီးအကျိုးတွေပါလုံမနေနဲ့ခုလောက်ဆိုမမမြင်နှဲကျိုးကနေပြန်လာလောက်ပြီကျွန်တော်တို့သွားကြရအောင်အေးဟုတ်တယ်ပြဿနာတစ်စုံတစ်ခုမဖြစ်အောင်တားဆီးတဲ့သဘောပေါ့ကွာတို့လည်းတောကောင်လေးရုံလေးပါလေးဟင်းစားရတာပေါ့ကျွန်ုပ်တို့ဆရာတပည့်နှစ်ယောက်သည်မသေးမြင့်ကိုစိတ်မချစွာဖြင့်နှဲကျိုးရွာဘက်သို့အကျိုးထောက်လာခဲ့ကြသည်ကျွန်ုပ်တို့အတန်ကြာလျှောက်လာခဲ့ကြတော့လေမသေးမြင့်ကိုမတွေ့ရကြသေးချေလူပြက်လိုက်တာကွာကျွန်ုပ်တို့လည်းလူပြက်သောကိုတန်းလေးတွေသို့ဝင်လိုက်မိသည်နဲ့ဟေးရက်လိုက်စမ်းရှေးကပိတ်ရထားသောလူလေးယောက်ကိုတွေ့ရစေ၏ပုံစံများကမိုက်မိုက်ကန်ကန်လုံးမိပုံစံမျိုးဓားကိုစီကိုင်းထားပြီးစိန်ခေါ်သည့်ပုံစံမျိုးမင်းတို့ဘယ်ရလဲဘယ်သွားမလို့လဲကျွန်ုပ်ကဟန်ကိုဘိုးဆိုသလိုလွဲထားသောနှလုံးပြူးကိုဖြုတ်လိုက်ပြီးလျင်မင်းတို့ကဘာကောင်းနေလဲငါနာမည်တွတ်ပြီးမြန်ရစာတွတ်ပြီးဆိုတာမကြားမိဘူးလားထိုသူတို့ကအတန်ရှိန်သွားကြပြီအော်မြန်ရစာတွတ်ပြီးဆိုတာကြုံတိုင်းမှာကမဟုတ်လားသိတာပေါ့ဦးတွတ်ပြီးလားသိတာပေါ့ကျွန်တော်အဖေခဏပြောနေတာကျွန်တော်ကနှဲကျိုးရွာကဦးမောင်မောင်လေးရဲ့သားအောင်စီရပါဟုတ်လားဦးမောင်မောင်လေးနဲ့ငါရင်းနေတဲ့မိတ်ဆွေကြီးပဲဒါနဲ့မင်းတို့ကဘာလုပ်နေကြတာလဲကျွန်တော်အမိကြောင့်သူတို့တယောက်မျက်နှာတယောက်ကြည့်လိုက်ပြီးဟေးဟိုဝက်ပေါ်နေကြတာဥတုပြီးစားဖို့ယူတော့အောင်စီရကဝတ်သားတွဲကိုခြုံပုတ်ထဲမှာယူလာပေးသည်ဟာနေပါစီကွာမင်းတို့ရောင်းဖို့မရှိရနေအောင်မယ်ကျွန်ုပ်ကဟန်တားရုံရှိသည်ဘိုက်ကလေးကလှမ်းယူပြီးကျွန်ုပ်လည်းကျွန်ုပ်အရှိန်အဝါကိုလွန်စွာမှအထင်ကြီးနေခိုင်းဟေးအားလုံးရက်လိုက်တယောက်မှမလုံနဲ့ကျွန်ုပ်နောက်လှည့်ကြည့်လိုက်ရာရဲတပ်ဖွဲ့ဝင်များနှင့်ရွာသားအချို့ကိုတွေ့လိုက်ရကြသည်ရွာဝက်တွေခိုးပေါ်နေတဲ့အဖွဲနွားတွေခိုးပေါ်နေတဲ့အဖွဲမင်းတို့ဘာတက်နိုင်သေးလဲအော်လက်စောတတော့မြန်ရသာတွတ်ပြီးနဲ့ဘိုက်ကလေးတို့လည်းပါနေတာကိုဟာမဟုတ်ပါဘူးကျွန်ုပ်တို့မပါဘူးဒီလိုမငင်းနဲ့လေလက်ထဲမှာပစ္စည်းလက်ပူးလက်ချက်မိနေပြီပဲကဲစခန်းမှာရှင်းပြီတော့ကျွန်ုပ်တို့မှာပြန်ပြောချိန်မရလိုက်ပါလာသောကြိုးများဖြင့်တုံးနှောင်ခြင်းကိုခံလိုက်ကြရလေတော့သည်ဟိုကျွန်ုပ်ရှင်းကြည့်ရဲစခန်းရောက်မှရှင်းဆိုစစ်တို့ရေဆရာတို့ပြောသလိုရာဇဝတ်မှုကမဖြစ်အောင်ကြိုတင်ကာကွယ်ရမယ်ဆိုအခုတော့ဒီလိုကြိုးတန်းလန်းနဲ့ကျွန်တော်တို့အဖြစ်ကိုနှဲကြိုးကအပြိုတွေမြင်ဘယ်လိုလုပ်မလဲဗျာကျွန်ုပ်တို့ကအသက်တရာမနေရတော့လေအမှုတရာတွေးကြတတ်သည့်လူဘဝကြီးကိုရင်နာစွာတွေးတောနေမိကြရကြတော့သည်ဒီနေ့ကမကောင်းပါလားနော်အစိုးထိနာဆင်ပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ပါတယ်ရှင်
တာယာပျော်ရွှင်တဲ့နေ့ရက်တိုင်းကိုပိုင်ဆိုင်နိုင်ကြပါစေနောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်